ိုဝင်ဘာလ19ရက်နေ့နနက်9နာရီကပြည်အောင်စစ်လက်တော်နာယကသူရဦးရွှေမင်းနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်တို့တွေ့ဆုံခဲ့တာဖြစ်ပါတယ်တွေ့ဆုံမှုဟာတနာရီ15မိနစ်ကြာမြင့်ခဲ့ပါတယ်။လွှတ်တော်အဆောက်အုံပြည်သူ့လွှတ်တော်ဥက္ကဋ္ဌရုံးခန်းမှာတွေ့ဆုံခဲ့တဲ့အဲ့ဒီဆွေးနွေးမှုနဲ့ပတ်သက်ပြီးအချက်၅ချက်ပါတဲ့ပူးတွဲကြေညာချက်ကိုထုတ်ပြန်ပေးခဲ့ပါတယ်။ပူးတွဲကြေညာချက်မှာရွေးကောက်ပွဲကထွက်ပေါ်လာတဲ့ပြည်သူ့ဆန္ဒကိုတည်ငြိမ်အေးချမ်းစွာနဲ့အကောင့်ထည့်ဖို့ရေးကိစ္စလွှတ်တော်ရဲ့မူဝါဒဆောင်ပုံးနဲ့အညီပြည်သူတွေရဲ့ရွေးချယ်တာဝန်ပေးအပ်မှုကိုဆက်လက်အကောင့်ထည့်ဖို့လွှတ်တော်တွေပြန်လည်ဖွဲ့စည်းရမှာအမျိုးသားပြည်လဲတင့်မြင့်ရေးနဲ့တိုင်းရင်းသားစည်းလုံးညီညွတ်ရေးကိုပါအလေးအနက်ထားရှေးရှုဆောင်ရွက်ဖို့တွေပါဝင်ပါတယ်။ဒါအပြင်လွှတ်တော်ဆိုင်ရာကိစ္စရပ်တွေအပြင်တခြားအရေးကြီးတဲ့လုပ်ငန်းတာဝန်တွေအတွက်ညှိနှိုင်းပူးပေါင်းဆောင်ရွက်ခြင်းနဲ့အပြည့်အလန်ယုံကြည်လေးစားပြီးတဟဇာတဖြစ်တဲ့အစဉ်လာကောင်းတွေချမှတ်နိုင်ဖို့ဒုတိယအကြိမ်လွှတ်တော်တွေကိုဥပဒေနဲ့အညီခေါ်ယူဖွဲ့စည်းနိုင်ဖို့အတွက်ဆွေးနွေးညှိနှိုင်းပူးပေါင်းဆောင်ရွက်ပေးဖို့တွေကိုနောက်ဖက်သဘောတူညီမှုရရှိခဲ့တယ်လို့ထုတ်ပြန်ပေးခဲ့ပါတယ်။တွေ့ဆုံမှုမှာတော့သူရဦးရွှေမင်းနဲ့အတူပြည်သူ့လွှတ်တော်ဒုတိယဥက္ကဋ္ဌဦးနန္ဒကျော်စွာပြည်သူ့လွှတ်တော်ဥပဒေစံကော်မတီဥက္ကဋ္ဌဦးတီခွန်မြတ်ပြည်သူ့လွှတ်တော်ညွှန်ကြားရေးမှူးချုပ်ဦးကျော်စိုးတို့တက်ရောက်ခဲ့ပါတယ်။ဒေါက်ဆန်းစုကြည်နဲ့အတူကတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဦးဝင်းမြင့်ဒေါက်တာဇော်မြင့်မောင်တို့တက်ရောက်ခဲ့ပါတယ်။ဒေါက်ဆန်းစုကြည်အနေနဲ့အမျိုးသားပြန်လည်တင့်မြတ်ရေးကိုအခြေခံပြီးသမရတမရကာကွယ်ရေးဦးစည်းချုပ်ပြည်အောင်စုလက်တော်နာယကတို့နဲ့တွေ့ဆုံဆွေးနွေးဖို့ကိုနိုဝင်ဘာလ10ရက်နေ့ကစာပေးဖို့တောင်းဆိုခဲ့ပြီးနောက်သူရဦးရွှေမင်းနဲ့ပထမဆုံးတွေ့ဆုံဆွေးနွေးခဲ့တာဖြစ်ပါတယ်။အဲဒီလိုတွေ့ဆုံပြီးနောက်မှာတော့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ဟာပြည်သူ့လက်တော်ပုံမှန်အစည်းအဝေးကိုတက်ရောက်ဖို့ထွက်ခွာသွားခဲ့ပါတယ်။ဒီကနေ့နိုဝင်ဘာလ19ရက်နေ့မှာပြုလုပ်ခဲ့တဲ့ပြည်သူ့လွှတ်တော်အစည်းအဝေးကိုတော့ပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရဦးရွှေမင်းတက်ရောက်ခဲ့ခြင်းမရှိပဲဒုတိယဥက္ကဋ္ဌဦးနန္ဒကျော်စွာပဲတက်ရောက်ပြီးအစည်းအဝေးပြုလုပ်ခဲ့တာဖြစ်ပါတယ်